အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့ပြီးခဲ့တဲ့နေရာဒီတုန်းကဒါ Chelsea တင်းပိုင်ရှင်ဒါဘိုလီကဒီသူ့တင်းရဲ့တိုက်စစ်ပိုင်းအတွက်ဒါတော်တော်များများထိတ်တန့်ကစားမတွေကိုလိုက်ခဲ့ပူးတယ်အဲ့ထက်မှာ Cristiano Ronaldo လည်းပါတယ်ဒါပေမဲ့နီးပြား Thomas Tuchel ကိုယ်တိုင်ကရော်ဒိုကိုစိတ်ဝင်စားမှုမရှိဘူးသူ့တင်းရဲ့ system မှာအံ့ဖွယ်မှုမရှိဘူးဆိုပြီးတော့သူငင်းဆန်ပြီးတော့အဘာမီယန်ကိုပဲသူလိုလာလာခေါ်ခဲ့တယ်ဆိုတော့အခုလက်ရှိမှာ Manchester United အသင်းမှာဒီ Cristiano Ronaldo ကိုယ်တိုင်ဒါ under pressure ဖြစ်နေပြီးတော့ဒါသူကိုယ်တိုင်အသင်းကထွက်ရမလားဆက်နေရမလားမရေရမသေးကြတဲ့အချိန်မှာဒါ Chelsea အသင်းကတကြော့ပြန်ပြီးစူးစမ်းဖို့အစီအစဉ်ရှိလာတယ်တကြော့ပြန်ပြီးစူးစမ်းနေတယ်ဆိုပြီးသတင်းတွေတက်လာတယ်ဆိုတော့ Chelsea ပိုင်ရှင်ကရှင်းတယ်ဗျာသူက American ဈေးကွက်မှာပတ်စံအများကြီးလိုချင်တယ်အဲ့အတွက်ကြောင့် Ronaldo ရဲ့အရှိန်အဟောင်းကိုတုံးပြီးတော့ Chelsea ကို promote လုပ်မယ်တချိန်ထဲမှာပဲ Ronaldo ရဲ့အရှိန်အဟောင်းနဲ့ Ronaldo ရှီကကွင်းပြင်ပကနေ financial ရငွေကြေးတွေအများကြီး sponsor deal တွေအခြားအခြားသော jersey ရောင်းတဲ့အပိုင်းတွေတော်တော်များများကိုသူလှူစားဖို့သူ plan ထားတယ်ဆိုတော့ဘာလို့ American တတိယဆိုလဲဒါပတ်စံရမယ်လမ်းကြောင်းပေါ့လေသူ All Star Game ကို introduce လုပ်ဖို့တို့ဘာဖို့ညာဖို့ပြောတယ်ဒါပေမဲ့အခုလောလောဆယ်တော့ညာတဲ့ feature တွေကိုကြည့်ပြီးတော့ဘယ်သူမှ All Star လုပ်ဖို့မရှိဘူးဘာလို့ဆိုတော့ဒီ American Basketball နဲ့ဒီ NBA Basketball နဲ့ဒါ Premier League နဲ့မတူတာ NBA ကကစားမတစ်ယောက်ကနှစ်နှစ်ကြီးကွန်ထရက်ရှိတယ်ပြီးတာနဲ့သူကတက်တန်းတို့မတို့လို့ရှိရင် free နဲ့ထွက်လို့ရတယ် free နဲ့ထွက်ပြီးွားလို့ရှိရင်သူကကြိုက်တဲ့အသင်းကိုသူပြလက်စားများပေးတဲ့အသင်းပြောင်းလို့ရတယ်ဟိုလိုကြီးဒါ trade လုပ်လို့ရတယ်ကိုကစားမကိုပြီးတော့ဒီစားမကဒီထပါတော့မြို့ကန်ကလပ်ချင်းကစားမယ်ဟိုဘက်မြို့ရောက်သွားတယ်ဒီဘက်နေဒီလိုကစားဒီလိုရှိတယ်ဒါပေမဲ့ဘောလုံးမှအဲ့လိုမဟုတ်ဘူး different ဗျဘောလုံးကမြို့ကန်ပြိုင်ပတ်အချင်းချင်းမပြောင်းတာဒါပြီးတော့ဒီကစားမတွေအားလုံးတစုတစည်းတဲ့ကံဖို့ဆိုတာကလေဝေးစင်အသင်းလောက်ပဲလက်ခံတာဗျမတူညီတဲ့နိုင်ငံလေးစဉ်အသင်းတွေကစားမတွေပေါင်းပြီးတော့ All Star Game တွေဆိုတဲ့အခြေအနေကအလုံးအဖြစ်နိုင်ရည်နေတယ်။ပတ်စံတစ်ခုတည်းကိုကြီးဖို့ဆိုရတယ်ဘောလုံးရဲ့ tradition တွေပေါ့။ဆိုတော့ဘောလုံးမှာဘောလုံးလို tradition တွေရှိရတယ်။ပတ်စံတစ်ခုတည်းကြီးနော်ဗျာ Major League Club တွေ American Club တွေ Saudi Club တွေတွားကစားပြီပေါ့ဗျာ။ Saudi မှာ England Premier League တွားကျင်းပတာကြိုက်ပေါ့လေ။သူတို့ဘောလုံးဆိုဘောလုံးရဲ့ standard သူ့ဟာရှိတယ်။ငွေရတိုင်းလိုက်လို့ပို့ကြတော့လေအဆင်မပြေဘူး။ဒါအမှန်တိုင်းပြောတာ။အဲ့ဒါဆိုရင်ကျွန်တော်တို့ Super League ကိုသူတို့ဘာလို့စလို့မရလဲ Super League လည်းပတ်စံဒီထက်ပိုရတာပဲဒါပေမဲ့ထားပါတော့ခွဲထွက်တဲ့သဘောတရားနောက်တစ်ချက်ကကျွန်တော်ပြန်စဉ်းစားတာဗောလေဒါ Saudi မှာပြိုင်ပွဲတွေကျင်းပဖို့ England Premier League ကို American မှာကျင်းပဖို့ Saudi မှာကျင်းပဖို့ UAE မှာကျင်းပဖို့အရှေ့လေပိုင်းမှာကျင်းပဖို့အချိန်ချင်း offer ပေးတာပဲ Premier League ရဲ့ sorry ပဲ no သူတို့ရဲ့ tradition ကိုမဖြတ်ဘူးဗျာပြီးတော့အခုလောလောဆယ်မှာ Sky ကနေရော Sanjay Dee Record DBillion ချီပေးထားတဲ့ sponsor ဒီတွေရပြဗျာ Premier League club တွေတနည်းကိုတန်တရာအနည်းဆုံးရတယ် champion ဖြစ်တဲ့အသင်းက180 200လောက်ရတဲ့အချိန်မှာဒါ more than enough လေအဲ့ဒါကိုကျွန်တော်တို့ကနောက်ထပ်တန်200 300လောက်ထပ်လိုချင်လို့ဒါ All Star Game ကန်တာလို့ပါတော့ကဒါအမှန်တိုင်းပြောရင်ဘောလုံးသမားတွေကလူဗျဆက်ရုပ်မဟုတ်ဘူးအဲဆက်ရုပ်မဟုတ်ဘူးဆိုတော့အဲ့ဒါလေးကြည်ရသေးတယ်ဆိုတော့အခုလောလောဆယ်မှာ FIFA ရဲ့ဘောလုံးပြက်ကလေးမှာပွဲတွေကများတယ် Nation League တွေကလည်းများတယ်အဲ့ကြားထဲမှာကျွန်တော်တို့ All Star Game ထပ်လို့ရမယ် All Star Game ဆိုရင်ကျွန်တော်တို့က American Style နဲ့တွေ့မယ်ဆိုရင် All Star Weekend မှာဒီဘယ်လိုပြောမလဲဒီ free throw ပြိုင်ပွဲတွေဒီ3 point shooting ပြအဲ့လိုမျိုးတွေအများကြီး light တူလို့ရှိရင်နောက်ဆုံးကျတော့ similar ဖြစ်သွားပြီးတော့ American sport တွေဖြစ်သွား traditional football or football ပဲဒါတော့ထားပါတော့ top league နဲ့ပတ်သက်တဲ့အကြောင်းကိုသူ suggest ပေးတဲ့အပေါ်ဒါ European football မှာဒီလိုမျိုးဖြစ်ဖို့ခက်တယ်တခါဥရောပကိုလည်းသူတို့ကချင်းကံမယ်လို့ဥရောပထိတ်တန်းဒီ All Star နဲ့ Premier League ကံမယ်ဒါတွေကအိမ်မက်ပဲဗျဘယ်လိုမှမဖြစ်နိုင်ဘူးဒါ England ကဝင်မဲ့ရင်တော့လေတမျိုးပေါ့လေဒါပေမဲ့အခုလောလောဆယ်ပြောချင်တဲ့အချက်ကအဲ့ဒါမဟုတ်ဘူးထောက်ပို့လီကသူ့ American မှာသူတို့ရဲ့ Empire ကိုပိုချဲ့တွင်တယ် Chelsea အသင်း popular ဖြစ်ချင်တယ်အဓိကတော့ရှင်းပါတယ် Chelsea အသင်းနဲ့သူသူပတ်စံအများကြီးလဲရှာချင်တယ်အသင်းကိုလည်းအောင်မြင်ချင်တယ်သူနှစ်ချက်ပေါ့လေဒါပိုင်ရှင်တွေကတော့ဘယ်ပိုင်ရှင်ပဲဖြစ်ဖြစ်ငွေလိုချင်ကြတဲ့ပိုင်ရှင်တွေပဲဒါပေမဲ့သူက Cristiano Ronaldo ကိုလိုချင်တယ်ဒါပို့ရင်လည်းပဲ Chelsea အသင်းက Ronaldo ကိုလိုချင်တယ် Sunday World ဆိုတဲ့ report တစ်ခုမှာရောဒါ Daily Express နဲ့တစ်ဖက်ကဒီဘယ်လိုပြောမလဲမောမလဲပေါ်တူဂီအောက်လက်တစ်ခုမှာပေါ်ပြထားတာက Chelsea အသင်းဟာဇန်နဝါရီအပြောင်းအရွှေ့မှာ38နှစ်အရွယ်ရှိတဲ့ Cristiano Ronaldo ကိုလိုချင်တဲ့အကြောင်းပြီးတော့မှသူတို့အနေနဲ့လောက်ခလာစာရှော့ချပြီးလောက်ခလာစာအတိုင်းတာသူတီဒါရှော့ပြီးတော့ခေါ်ယူဖို့ကမ်းလှမ်းသွားမယ်ဆိုပြီးသတင်းတက်လာတယ်အဲ့ချိန်မှာ Manchester United ရဲ့အနီးပြား Everton ကတော့ Ronaldo ကိုဆက်ထိန်းထားခြင်းနဲ့လို့ပြောထားပေမဲ့ဒါ Ronaldo ရဲ့သဘောတရားမသိသေးဘူးဒီနေရာမှာ ESPN ရဲ့ report ရဆိုတော့ Cristiano Ronaldo ကိုအလုပ်ပြောင်းရှိခြင်းနဲ့ထွက်ခွာခွင့်ပြုဖို့ United ကစဉ်းစားထားပေမဲ့အခုလောလောဆယ်မှာတရားဝင်ကမ်းလှမ်းထားတဲ့ club တော့မရှိသေးဘူး။ဒါပေမဲ့ Chelsea ကလည်းစိတ်ဝင်စားတယ်ဆိုပေမဲ့တကယ်ကမ်းလှမ်းရင်ကမ်းလှမ်းမှာပေါ့လေ။ဘာလို့ဆိုဘိုလီကိုယ်တိုင်ကအယမ်းလိုချင်တာ။လိုချင်တဲ့အတွက်ကြောင့်ဘိုလီကိုယ်တိုင်ကအယမ်းလိုချင်တဲ့အတွက်ကြောင့်ဒါဖြစ်နိုင်ခြေရှိတယ်။ဖြစ်နိုင်ခြေရှိတယ်။ဒါပေမဲ့ Ronaldo ကရောပြောင်းပါမလား။ဘာလို့ဆိုတော့ဒ
ီ PS Morgan ပြောထားတဲ့တန်130ရတဲ့ sorry ကိုဒါတနေ့ကို130ရတဲ့ sorry တောင်မှ Ronaldo ညင်းထားတယ်ပေါ့လေဒါပေမဲ့ Premier League အချင်းချင်းဖြစ်ပေမဲ့ဒါ Chelsea က Champions League လည်းကန်ရတဲ့အချိန်ထဲမှာပဲဒါ Ronaldo တက်ပို့ပြီးတော့ဆုဖြစ်လာနိုင်တယ်ဗါလို့တော့ Chelsea ကစားဟန်နဲ့ Manchester United ကစားဟန် different ဖြစ်လာတယ်ဆိုတော့ဒါလက်ရှိအခြေအနေပေါ့လေဒါပေမဲ့ Cristiano Ronaldo ကို Chelsea တင်းကခေါ်ယူဖို့စိတ်ဝင်စားတဲ့ကြောင်းသတင်းတက်နေတာဖြစ်ပြီးတော့ဒါပေးသက်တယ်ဘယ်လိုမြင်ကြလဲ Chelsea ဘက်ကကြည့်ရင် Ronaldo ကိုခေါ်တဲ့လားတစ်ဖက်ကရောဒီ Manchester United ပေးသက်တယ်က Ronaldo ပြောင်းတယ်လားတော့ Ronaldo ကိုယ်တိုင်ကရော Chelsea ကိုရွေးချယ်တဲ့လား United ကိုထွက်ပြီးတော့စွန့်ပြီးတော့ Chelsea ကိုသွားမလားသူစိတ်ကြိုက်တခြား club ဥရောပကိုပဲသွားမလားပေးသက်တယ်ဘယ်လိုမြင်လဲကိုယ့်ရဲ့မြင်လေးတွေကို comment မှာဝေမချပေးကြပါလို့ကျေးဇူးတင်ပါတယ်ရေတော့ပုံအောင်ရမည်